ကမ္ဘာတီတန်ကော်ဖီရဲ့ဒူးကြရီဖန်တီးမှုအသစ် Nescafe Blend and Brew ပုံမှန်တက်စင်စပုံမှုနူးညက်တဲ့တဘာဝကော်ဖီစစ်စစ်ရဲ့ပြည့်ပြည့်တဲ့အရာသာတက်ကိုခံစားရင်စမ်းသစ်တဲ့စေကုနဲ့ခြေလန်းသစ်တွေကို Nescafe Blend and Brew နဲ့အတူစတင်လိုက်ပါ780 TV ပရိသတ်ကြီးမင်္ဂလာနံနက်ခင်းပါခင်ဗျာ780 TV ရဲ့နံနက်ခင်းသတင်းစာအစီအစဉ်ကနေပြီးတော့ဇွန်လ28ရက်ဒီနေ့တော့780 Daily သတင်းစာမှာပါဝင်တဲ့စိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ light track ကြောင်းကားများပြည့်စွဲမှု August တွင်စတင်ရပ်ဆိုင်မည်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရန်ကုန်တိုင်းတွင် light track နောက်ဖွင့်ကားအမျိုးအစားကြောင်းကားများပြည့်စွဲနေမှုကို August တွင်စတင်ရပ်ဆိုင်မယ်လို့ရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးကြီးကြပ်ကွက်ကဲမှုအာဏာပိုင်အဖွဲ့ YRD ရဲ့အတွင်းမှူးဒေါက်တာမောင်အောင်ကဇွန်လ28ရက်မှာပြောကြားလိုက်ပါတယ်။ဆရာတို့ပြောထားတာကတော့3လတစ်ဖက်သွားမယ်ပေါ့။ကြောင်းဖွင့်တာဇွန်လဆိုတော့ဇွန်လ August ဆိုရင်3လပြည့်ပြီ။အောက်ကုတ်ဆိုရင်တော့ light track တွေစဖြတ်ရမယ်ဒီဇင်ဘာဆိုနောက်တစ်ဖြတ်ပေါ့ဟု၎င်းကပြောကြခဲ့ပါတယ် August ကစ၍ light track ကြောင်းကားများဖြတ်သိမ်းရမည်ဆိုတော့လည်းရက်အတိအကျကိုဖြေကြားခြင်းမရှိဘဲလာမည့်နှစ်တွင်ကြောင်းကားဥပဒေကိုစတင်ပြဋ္ဌာန်းမည်ဖြစ်ရာဥပဒေပေါ်ပေါက်လာပါကနောက်ဖွင့်ကားများဖြင့်ကြောင်းကားများပြည့်စွဲမှုကိုဥပဒေဖြင့်ထိန်းချုပ်မယ်လို့၎င်းကဆိုပါတယ်ထို့သော light track ကားများကိုကြောင်းကားအဖြစ်ယာယီအသုံးပြုခွင့်ကာလကိုယခုပညာသစ်နှင့်ပြီးဆုံးသည့်အထိခွင့်ပြုပေးရန်မျှော်လင့်ကြောင်းရှင်ပိုင်ရှင်တွေကပြောပါတယ်ယခုကြောင်းဖွင့်ကာလအတွင်းကားအစ်များဖြင့်အစားထိုးရန်နှင့်လက်ရှိကားများကိုရောင်းထုတ်ရန်အခက်အခဲရှိသောကြောင့်အချိန်ထပ်ပေးစီလိုတယ်လို့ရှင်ပိုင်ရှင်တွေကပြောပါတယ်။ရန်ကုန်တိုင်းတွင်ကြောင်းကားပြည့်စွက်မှုစနစ်ပြောင်းလဲရန်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့က2019ဧပြီကကြောင်းကြီးများကိုအစည်းအဝေးခေါ်ယူကာလက်ရှိပြည့်စွက်နေသည့် light track ကားများကိုလက်တလောပြည့်စွက်ခွင့်ပြုပြီးယခုနှစ်အတွင်းပြည့်စွက်ခွင့်ရပ်ဆိုင်မယ်လို့ပြောကြားခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရာသီတုပ်ကွေးဖြင့်၄ရက်အတွင်း6ဦးသေဆုံးဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရာသီတုပ်ကွေး H1N1 ရောဂါကြောင့်၄ရက်အတွင်း6ဦးသေဆုံးခဲ့တယ်လို့အစိုးရကသတင်းထုတ်ပြန်လိုက်ပါတယ်။ဇွန်လ24ရက်ကရန်ကုန်ပြည်သူ့စေယုံကြီးတွေ2ဦး၊25ရက်ကရန်ကုန်ကလေးစေယုံကြီးနဲ့တင်ကန်းကျွန်းစံပြစေယုံကြီးတွေ2ဦး၊26ရက်ကရန်ကုန်ပြည်သူ့စေယုံကြီးတွေ2ဦးနဲ့28ရက်ကတင်ကန်းကျွန်းစံပြစေယုံကြီးတွေ2ဦးစုစုပေါင်း6ဦးသေဆုံးခဲ့ပါတယ်။ကျမကြီးနဲ့အာကသဝန်ကြီးဌာနရဲ့ကနဦးတနည်းထုတ်ပြန်ချက်တွေမှာတော့ချင်းပြည်နယ်၌ H1N1 ကြောင့်2ဦးသေဆုံးခဲ့တယ်လို့ပါရှိတော်လဲနောက်ပိုင်းတွင်ချင်းပြည်နယ်မှာ H1N1 ဖြစ်ပြီးသေဆုံးလူတို့ဦးသည်အဆိုပါရာသီတုပ်ကွေးရောဂါကြောင့်မဟုတ်ဘဲပြင်းထန်အဆုတ်ရောဂါကြောင့်သေဆုံးခဲ့တယ်လို့ထုတ်ပြန်ထားပါတယ်။သို့သော၎င်းကိုပါ H1N1 ရောဂါဖြစ်ပွားပြီးနောက်သေဆုံးသူစီးရင်နဲ့ထည့်လျင်သေဆုံးသူစုစုပေါင်း9ဦးထိရှိသွားပြီဖြစ်ပါတယ်။ကျန်းမာရေးနှင့်အာကစားဝန်ကြီးဌာနအချက်အလက်များအရဇွန်လ19ရက်မှ28ရက်မွန်းလွဲ2နာရီထိတနင်္ဂနွေနေ့အတိုင်းအတာဖြင့်လက်တလောပြင်းထန်အသက်ရှူလမ်းကြောင်းပိုးဝင်ရောဂါဖြင့်လူနာ90ဦးအားဆေးကုသမှုပေးခဲ့သည့်အနက်30ဦးတွင်ရာသီတုပ်ကွေး H1N1 ပိုးတွေ့ရှိခဲ့ပြီး၎င်းတို့အနက်6ဦးသေဆုံးခဲ့ပါသည်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဝန်ထမ်းများအနေဖြင့်ကိုကြိုးတစ်ခုလည်းမကြည့်ဘဲအရေးချင်းကိုနိုင်ငံအတွက်အသုံးပြုရန်ဒေါ်အောင်ဆန်းစုကြည်ကတိုက်တွန်းဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ဝန်ထမ်းများအနေဖြင့်ကိုကြိုးတစ်ခုလည်းမစင်စားဘဲအရေးချင်းကိုနိုင်ငံအတွက်အသုံးပြုရန်ဝန်ထမ်းများတိုက်ခါရှိပါကနိုင်ငံလည်းတိုက်ခါရှိပြီးကိုယ်ယူနိုင်မှာဖြစ်တယ်လို့နိုင်ငံတော်ဤတိုင်းနိုင်ငံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကတိုက်တွန်းပြောကြားလိုက်ပါတယ်။ဇွန်လ28ရက်ကနေပြီးတော့ရှိအမျိုးသားပြည်လဲတင့်မြင့်ရေးနဲ့ငြိမ်းချမ်းရေးဘုတ်ဌာန NRPC တွင်နိုင်ငံတော်အတိုင်းနိုင်ငံရုပ်ဤနှစ်ပတ်လည်အခမ်းအနားကျင်းပခဲ့ပြီးအဆိုပါအခမ်းအနား၌ဒေါ်အောင်ဆန်းစုကြည်ကထည့်သွင်းပြောကြားခဲ့ခြင်းဖြစ်ပါတယ်။ဝန်ထမ်းတွေရဲ့အရေးချင်းတွေကိုနိုင်ငံအတွက်သုံးပါကိုယ့်အတွက်ကြီးလဲမစင်စားပါနဲ့။ဘာဖြစ်လို့လဲဆိုတော့ဝန်ထမ်းတွေတိုက်ခါရှိပြီဆိုရင်နိုင်ငံတိုက်ခါရှိပါတယ်။ကျွန်တော်တို့ဝန်ထမ်းတွေအတွက်ပြည်သူတွေကကိုယ်ယူနိုင်မယ်ဆိုရင်ကျမတို့နိုင်ငံအတွက်လည်းဂုဏ်ယူနိုင်ပါတယ်လို့ဒေါ်အောင်ဆန်းစုကြည်ကဆက်လက်ပြောကြားခဲ့ပါတယ်။ထို့ပြင်နိုင်ငံတော်၏အတိုင်းအမြံပုဂ္ဂိုလ်ငြိမ်းချမ်းရရှိရန်ဆောင်ရွက်ရည်သည့်တိုင်းပြည်ငံရုံးရည်ရွယ်ချက်ပင်ဖြစ်ကြောင်းထည့်သွင်းပြောကြားခဲ့ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့နိုင်ငံတကာသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။အိန္ဒိယနိုင်ငံတွင်ရေကြီးရေလျှံမှုတွေကြောင့်သေဆုံးသူ120နီးပါးရှိလာဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါ။အိန္ဒိယနိုင်ငံတွင်ရေကြီးရေလျှံမှုတွေဖြစ်ပွားပြီးနောက်ဇွန်လ26ရက်ကရွှွန်တော်များအောက်မှအလောင်း25လောင်းရှာဖွေတွေ့ရှိခဲ့ရာနိုင်ငံတွင်ရေဘေးကြောင့်တည်ဆုံးသူ120ဦးထိရှိလာပြီဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်။ယင်းတည်ဆုံးသူ25ဦးအနက်18ဦးသည်မိသားစုဝင်တွေဖြစ်ကြပါတယ်။ရေကြီးမှုတံအဆိုးရွားဆုံးခန်းစားခဲ့ရသောဂူဂျာရက်ပြည်နယ်ဘာနာစကန်တာခရိုင်ရှိကြေးရွာနှရမှာထိုလောင်းများကိုအာဏာပိုင်တွေကရှာဖွေတွေ့ရှိခဲ့ခြင်းဖြစ်ပါတယ်။အိန္ဒိယလေတပ်ရေးများဖြင့်ကယ်ဆယ်ခဲ့ရသောဒေသခံ260အပါအဝင်ဘာနာစကန်တာခရိုင်မှမြကန်းနီးနဲ့ကြေးရွာဒေသခံ2655ဦးကိုကယ်ဆယ်ခဲ့ရတယ်လို့ဂူဂျာရက်ပြည်နယ်အကြီးတန်းအစိုးရအရာရှိတွေကပြောပါတယ်ဝန်ကြီးချုပ်နာရန်ဒရာမိုဒီသည်အဆိုပါရေဘေးတင့်တန်ဒေသခံစားခဲ့ရတဲ့ဂူဂျာရက်ပြည်နယ်ကို
အင်္ဂါနေ့ကရဟတ်ရင်နဲ့လှည့်လည်ကြည့်ရှုခဲ့ပါတယ်ဂူဂျာရတ်ပြည်နယ်အပြင်နိုင်ငံအနောက်မြောက်ပိုင်းရှိအာရူနာချာပရာဒက်ရှ်နဲ့အာတန်ပြည်နယ်တို့တွင်မုတ်တုံရာသီအတွင်းရေကြီးရေလျှံမှုတန်းဆိုးရွားစွာခံစားနေရပါတယ် 78TV ရဲ့နာနာခင်းသတင်းစာအစီအစဉ်ကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ် 78TV ရဲ့နောက်ဆုံးရသတင်းတွေကိုတော့ဒီနေ့ည9:00 မှာထုတ်လွှင့်မယ်7PM News မှာစောင့်မျှော်ကြည့်ရှုနိုင်ပါတယ်ကျွန်တော်ကတော့မိုးညူပါ